ตวยราหัวเราสิบีบ่เนาะ20ยาซุหลอกตองสิบีสอเลยตวยราจาบีငယ်တငယ်ချင်းတွေပေါ့ကျွန်တော်တို့ကဒါဟိုအားလုံးရုပ်ရှင်မင်းသားမင်းကြီးတွေမဖြစ်ခင်ကျွန်တော်ဟိုကာရာအိုကေတွေရိုက်တယ်ဗီစီတွေဆယ်မအောင်ရင်လောက်ထားလိုက်တော့ကားပါဦးဆယ်မအောင်ဟုတ်တယ်ဖြုံးဝေစိုးစိုးရင်တို့ကျွန်တော်ကျူရှင်တွေသွားကြိုးဘူးတယ်အဲ့လိုမျိုးဒါမဲ့အချိန်ကြာလာအချိန်မှာသူကလူကြီးတွေဖြစ်ပြီးတော့ကျွန်တော်တယောက်ပဲငယ်ပြီးကြံနေတော့ကြတော့တိတ်မတွေ့ရအောင်အရက်တ
ตัวเนี่ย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 เน
ုံမျိုးမင်းသမီးအရန်ချစ်ရတဲ့အနုပညာရှင်လားမှာအဲ့လိုမျိုးအနီးကနေခွင့်ရတယ်ဆိုတော့ဒါအိမ်မက်တစ်ခုကအကောင့်ထဲပေါ်လာသလိုပါပဲဟုတ်ကဲ့ကုန်ယူတယ်ကုန်ယူတယ်အဲ့ဒါမှတော့ငကူရဲကျွန်တော်ထက်၈နှစ်လာကြီးတယ်ပြီးတော့ငကူရဲကတော့ရင်းကျက်ပြီးသားကျွန်တော်ကငယ်သေးလို့နည်းနည်းပြူပြဲဖြစ်နေသူတို့နဲ့ပေါင်းရတာじゃဘာကောင်းလဲဆိုတော့သူတို့ကစိတ်ရှင်းတယ်ပွင့်လင်းတယ်ဟိုစိတ်ရင်းအမှန်တိုင်းပေါ့နော်ပေါင်းတယ်ပြောစိတ်ထဲမှာရှိရင်အရှိတိုင်းပဲစိတ်ချင်းပူတူတယ်နီးစက်တော့တောက်လျှောက်ပေါင်းပြစ်တယ်ပေါ့နော်ရံဖြစ်လဲဟိုချစ်လို့ပြောပြီးရံဖြစ်ကြတယ်အာရံဖြစ်ကြငိုကြယူကြပြီးပြီးသွားပြီးဟီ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 ဆိုပြန်ခေါ်ကြပေါ့အဲ့လိုမျိုးပဲပေါ့နော်သူစိတ်ကအရန်ရှင်တယ်အခုအချိန်တည်းကသူကကလေးတယောက်လိုပဲဆိုတော့အခုအချိန်မှာသူကအိမ်ထောင်နေပါလေကြာပြီးတော့သူကအော်ဒါနော်နော်ဟိုတားတယောက်သမီးတယောက်လည်းရှိနေပြီဒါပေမဲ့ तू อ่ะไอ้ तू ตาသမီးတွေเนี่ย तू ရဲ့ तू ရဲ့ဟိုဘောเนาะစိတ်ခံစားမှုတွေอ่ะအတူတူပဲလို့တောင်ကျွန်တော်ထင်မိတယ်ဘာဖြစ်လို့လဲဆိုတော့အဲ तू ရဲ့စိတ်ကအရင်လဲကလေးဆန်တယ်နောက်ပြီးတော့ကျွန်တော်တို့အပေါ်မှာဆိုလို့ရှိရင်လည်းပဲကျွန်တော်တို့တကယ်ညီကိုမောင်နှမတွေလိုပဲသူတို့ဟိုပြောဆိုဆက်ဆံတယ်နောက်ပြီးတော့ဟိုတငယ်ချင်းအင်းဆိုပေမဲ့ဘောเนาะကိုအကူတယောက်လို့အဲကိုတငယ်ချင်းတယောက်လို့အဲနောက်ပြီးတော့အကိုရဲ့အလုပ်ဖို့ကင်ဘတ်ဆိုလို့ရှိရင်လဲဆိုးလူဟိုတိုင်မင်ဘတ်တိုင်မင်ဘတ်ပေါ့နော်အဲ့လိုမျိုးလေးအစားပေါ့နော် तू ကတိုင်မင်ဆွေးနွေးဖြစ်တယ်ပေါ့ဆိုတော့အနုပညာကိစ္စရနေပတ်သက်ပြီးတော့ပို့ပြီးတော့ဆွေးနွေးဖြစ်တယ်ပေါ့နော် तू နဲ့မခင်ခင်ကလေးရပေါ့နော်ဟိုအရင်တည်းကသူ့မျက်နှာလေးကအရင်ဖြူစင်းတဲ့ပုံကအရင်အထင်းသားပေါ်တယ်အခုချိန်မှာပို့ပြီးတော့ခင်သွားတဲ့အခါကျတော့အဲ့ပို့ပြီးတော့တိထားတယ်ဖြူစင်းတယ်ဆိုတာထက်ပို့ပြီးတော့အရင်ဖြူစင်းတယ်ပို့ပြီးတော့ချစ်ဖို့ကောင်းတယ်တကယ်သူ့စိတ်လေးကလုံးဝလေခလေးလေးတယောက်လိုအရန်ကိုတကယ်လို့ပြောပြလို့တော့စကလုံးတော့ရှာလို့မရအောင်ဆိုတော့သူ့အရန်ချစ်တယ်။ငါဘာလုပ်လိုက်တာလဲ။ဇမင်ဖြူပေါ့တာဗာနင်ဇမင်ဖြူနဲ့ကြီးရ။ဇမင်ဖြူပါ။ချောင်းနဲ့ကြီးတန်တယ်ဇမင်ဖြူက။ကျွန်တော်တို့အိတ်ကရိုက်တော့တက်မော်အပြင်ကြီးအောင်ဆောက်ရတာကျွန်တော်ဒါ ई ွက်ချားပြီးတော့ရက်ရပါတယ်။ကြီးရင်လဲသူကရက်လို့မရအောင်သူကနှမျိုးပေါ့နော်သူကကြီးရင်လဲမျက်ရည်ကြရဲငိုရင်လည်းမျက်ရည်ကြရဲအဲဆိုတော့သူရောင်စားလည်းမျက်ရည်ကြရဲငိုအောင်စားရင်လည်းမျက်ရည်ကြရဲဆိုတော့အာကျွန်တော်တို့သူတခုခုပေါ့နော်သူအမကားရိုက်နေတဲ့သူ့ကိုရီအောင်မစားရဲဘူးအဲ့လိုမျိုးတွေအာငငယ်လေးကကြည်တာသူကားလေးကအရင်ကြိုက်တာဟိုသူဇက်ကားရဲတယ်မဟုတ်သူ့ MTV တွေကစအကုန်ကြည်တယ်ရန်ကုန်စောက်တော့လက်ဝတ်ထုံးမလို့ရန်ကုန်စောက်တော့လက်ဝတ်ထုံးမလို့တာလူပြင်းရတယ်လေလူပြင်းစီလက်ဝေးရပါပဲဖြေပါလက်တီလေးပြင်းလေလက်တီလေးပြင်းလေလက်လေးတွတ်တယ်တော်သေးတယ်ကျွန်တော်ကရဲမို့လို့ဒီမို့ဆိုတော့ကျွန်တော်နာမှာကိုယောက်ျားနဲ့သူ့ယောက်ျားတကယ်ကိုတူရင်ခောက်ခောက်ပုံရဲ့အမျိုးသားရဲ့တူရင်ခောက်ခောက်ကိုသူယူတာတားတယ်တားတယ်တားတဲ့ခါရယူတာအောင်သွဲလုတ်ပေးတော့မဟုတ်ဘူးဆိုတာအလုံးရှင်းပါပြောလိုက်အောင်သွဲလည်းမလုတ်ပေးဘူးသဘောတူပြီးဆက်ပေးရလဲမဟုတ်သူတို့ကိုမသိအောင်ကြိုက်ပြီးကိုမသိအောင်ယူကြတာတော်ကြပါတော့ကိုကြော်ရတာပေါ့နော်သူကလေသူယောက်ျားရဲ့ယူယူချင်းတော့လေသူကလေပုံကိုလေခင်လေးကိုရှာပေးယောက်ျားယူခိုင်းမှာခင်ကိုရှာပေးတယ်ဒါပေမဲ့အခုတော့သူကမယူနဲ့တော့တဲ့ဒီမှာမတွေ့ရကြရဲ့ဗီဒီယိုကောလည်းခေါ်တာအဲ့တော့ရောက်တဲ့နေရာမှာဖုန်းခိုင်းရတယ်အင်တာနက်ဆိုလည်းခိုင်းရတယ်ဒီကစိုင်းနေရာတိတ်မတွေ့ဘူးကျွန်တော်နဲ့တော့နေရာမှာ
Jaya mana tipis dia. Kalau tamu pergi dah, aku kopi la, saya mula. Aduh. Kalau kau mula, tahu sih ni, tahu sih ni, so terus cincin apa je ni. Jangan orang ni, kalau kau mula, si cah ni dah. Macam tu mula, terus orang yang lain jangan orang lupa zang, terus macam tu. Lupa apa ni? Orang lupa apa? Si dong kalau tu mui ni ni dah jauh ni, kalau mui ni surprise dia lupa je, kalau mui tengah ni tu tu kalau mui kita biar tu tu lalu ada kajar. Jenaruh sejuta mah, pobiroh dalam buku sih. Ini kau yang dua, langsung saja ni orang, jangan macam kau tangan orang ni. Tu dia kau, siapa? Ini tu, tu dia kau, ini tu. Nampak ni ni, nampak ni, nampak ni. Sekarang, lepas dia, ini ni. Kau ni ni ni, phone lep jalan ni. Kau ni ni ni, apa malu lu ni? Macam apa sih ni? Hang, ini macam apa ni? Ada ni. Ada ini ni kan tu. ไอ้เจ้ามาบ้านก็รู้แต่อาล้วนนะตัวข้างหลังเปล่าอ่ะน้ำก็น้ำเปล่าเราชิจ้าเลยเนาะว่าเลยเป็นจีลาไปอะไรต่างๆคนละเรื่องเป็นจีลาไปอะไรแบบนี้เราสาบลูกว่าบลูพี่ชิจ้าเลยเออโยนเอ้ยมีดาวน์ดีดีนะใช่ไหมยาวไล่เจ็บไปเลยเราเนี่ยใจนั้นเป็นมีได้ยังเด็กแกตัวชิจ้าก็มาเลยภาษาตัวประเทศอะไรที่มาเลยภาษาตัวเราบอกมาตัวยันจะมุทาเลยเพราะเนาะที่ก็เราเที่ยวสองเที่ยวก็ที่รู้ว่าไปกูอยากเลิกกู ตู้เราบอกมาตู้ยันจะมุทาเลยเพราะเนาะที่ก็เราเที่ยวสองเที่ยวก็ที่รู้ว่าไปกูอยากเลิกกู เอานอบีรอกูบอกกูไปรู้มาไม่เจอเนี่ยเที่ยวสามวันเนาะลูซัวอาหูเที่ยวสามเลยซัวร์ใครจะกูปีว่าไปดูเที่ยวลูซีนะโอ้จ้าชมบุตรกับปูบีรอโอ้มีอะไรสวัสดีกูเนี่ยนะตัวเราเนี่ยนะกูเนี่ยลีลาเนี่ยงามกางดิ้วงามกางดิ้วงามลูดี้เลยสวัสดีเที่ยวสามเลยมาเลยตัวป่าเลยข้าจะถ้ายี่สิบตัวข้าจะรอไปเดี๋ยวตัวก็ตัวก็ถ้าเก่าเนี่ยยี่สิบเช่นรูปย่อย่อเลยยาวไปครับมันมองอะไรเลยตัว ที่บอกว่ามาตัวเจ้าท่านก็ไม่ชิวอะไรแบบมันจะเอาสุดแล้วมีอะไรอาบีเลยตัวจีไรเดี๋ยวตัวไอโดนเลยพี่เดี๋ยวบอกเลยตัวเดียวได้ยงกันละตัวเส้นเส้นจบแค่ละเลยคุณเอาไปเขียนได้จริงจังมาตัวเจ้าเนี่ยจะปวดตีละเลยตัวอย่างเราเลือกจะเอาเข้ามาเลยตัวมีอะไรอาบีเลยอาเมื่อไงบอกว่าจะโน้ตสุดแล้วมีอะไรจูซ่าบุเฉยไม่ไหวตัวเต้นชีเลยสุดแล้วจะเอาอะไรแบบนั้นเขามีอะไรอาบีไปแล้วโจเซนี่มาส่งกู โอ้บลูยอมเลยยังแข็งใจอย่างบิงูรู้มีอะไรสินี่ชีไอ้ข้าใจเลยแต่ไม่ต้องมาเปลี่ยนแปลงบ่แต่งูมาไอเดียมเขาบุกกู้ใส่เทลตะเกียงเนี่ยเลยที่ไอเดียกางเนี่ยบ่ลืมอยู่ลีดีกูเปลี่ยนมาเราเลือกเขาไปเลยครับทุกปุ่นนะเราไอจีแต่เนี่ยเราคือว่าเที่ยวสองเลยใช่ไหมตัวอาตาจะก็หันสองมีรอยยังอีกบ่เนาะลูกมีชูดับปุ่นตัวตะเกียงข้างหน้ามึงก็พิลาเรามาตัวเที่ยวสองเลยข้าจะเราตัวเที่ยวสองมูดีก็ ผู้บิดาผู้ปีพิมพ์ผู้ปุ๋ยเลยเราจะน้องมีมีบาร์เลยแบบน้าเราเปลี่ยนจังเลยไอเดียเนี่ยก็มีตาสุดแล้วเราจะเราจะแกจะมีสูตรสูตรที่ยาบาสีลูเลยจะน้าสูตรสูตรต่อมาเลยน้าจะเลยสูตรยาวมาวะมีเรื่องเชื่ออะไรมั่งมั้งที่จะมาเก่าเลยเอาเมียมูรีที่จะมาเก่าเลยสิ่งต่างมูรีที่จะมาเก่าเลยนุ้ยทุยมูรีเนี่ยบิดาสูตรเลยเราจะพี่ไหนมาสิเราเกี่ยวกับซาซาเอียมาเลยเอาเมียนตัวตาบาสีลูรายต่ายังไหนมาสิตู้เย่สิ่งท้าเลยได้
နဲ့ဒီထက်ပို့ပြီးတော့ဆွတ်ခွနိုင်ပါစေယူလဲယူပေးပါအောင်လို့ပြောချင်ပါတယ်အများကြီးအောင်မြင်ပါစေဟုတ်